အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ Telegram မှာ TwoStep ခံထားပြီးတော့ password မေးနေတဲ့သူတွေကိုအကောက်ကိုလေး log out ထွက်ထားပြီးတော့ပြန်ဝင်မရတဲ့သူတွေအဲ့အကောက်ကိုပြန်ယူနည်းလေးပဲဖြစ်ပါတယ် Telegram ဆော်ရေးတွေဝင်လာHustle hard, hustle every single day. I'll be making moves till I'm buried in my grave. To the system, I don't wanna be a slave. I've been doing shit my way, or the highway. And in the driveway is a nice range. Cause I grind through the climb, I invite pain. You'll never hear me, bitch, nah, I don't complain. Just gotta flip the switch and you can go and obtain anything you want, anything you want. ဆက်ပါမှာမိမိလက်ရှိနေတဲ့နိုင်ငံကိုရိုက်ထည့်ပေးလိုက်ပါ With the negativity, but I just slide right by that energy. Even when you feel low, you ဒီနေရာမှာဖုန်းနံပါတ်ရိုက်ထည့်ပေးလိုက်ပါဖုန်းနံပါတ်ထည့်ပြီးတော့ဒီနေရာကိုဆက်နေပါ there's no hope, you can still go. I never answer to no, man, I still go. Go, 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 go. ဒီဆင်းကိုရောက်ပြီးဆိုရင်ကျွန်တော်တို့ Telegram ဖွင့်တော့ထည့်ထားခဲ့တဲ့ record ပါ Gmail တွေကိုသူကုန်းနံပါတ်5လုံးပို့လာပါတယ်ကျွန်တော်တို့ Gmail တွေကိုတွားလိုက်ပါ Go, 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 go. You got a mind, but even that could change. You could flip the gray matter like some batter in your brain. That's why I say, fake it till you make it A. And if you play that game, then you just might make a change. Rearrange all the bad to okay. Take the worst. ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်တို့ TwoStep ခင်ထားတဲ့ password ကိုသူတောင်းနေပါတယ်ကျွန်တော်တို့က password မမှတ်မိတော့တာဖြစ်တဲ့အတွက်ကျွန်တော် forget password ပြန်လုပ်ရပါမယ်ဒီမှာကျွန်တော်ဥမာရိုက်ပြပါမယ်ဒီမှာပါကျွန်တော်တို့ကဝင်လို့မရတော့ပါဘူးဒီ forget password ကိုနှိပ်လိုက်ပါဒီနေရာမှာကျွန်တော်တခုပြောချင်တာကကျွန်တော်တို့ကဒီ Telegram TwoStep ခင်ထားတဲ့အချိန်မှာ Gmail မထည့်ခဲ့ဘူးဆိုရင်ဒီ name လေးနဲ့အဆင်မပြေပါဘူးအခုကျွန်တော်ကဒီ Telegram TwoStep ခင်ထားတဲ့အချိန်မှာကျွန်တော်တို့ record ပါ Gmail ထည့်ထားတဲ့လူတွေပဲအခုကျွန်တော်လုပ်ပြတဲ့နည်းနဲ့ပဲအဆင်ပြေပါတယ်ကျွန်တော်တို့ဒီနေရာကိုနှိပ်လိုက်ပါကျွန်တော်တို့ထည့်ခဲ့တဲ့ record ပါ Gmail ထည့်ကိုပုံနံပါတ်6လုံးထည့်ပို့လာပါတယ် Even when you feel low, you can still go. Even when you feel slow, you can still go. Even when there's no hope, you can still go. ဒီဆင်းကိုရောက်ပြီဆိုရင်ကျွန်တော်က password အသစ်ထည့်ပေးရပါမယ် password မထည့်ချင်တော့ဘူးဆိုရင် skill ကိုနှိပ်ပြီးကြော်တော့လို့ရပါတယ်ကျွန်တော် password ထည့်လိုက်ပါမယ် password ကိုအပေါ်အောက်အတူတူထည့်ပေးလိုက်ပါpassword ထည့်ပြီးတော့ဒီနေရာကိုဆက်နေပါ Nah, I don't complain. Just gotta flip the switch and you can go and obtain anything you want, anything you need. Your mind's got the key ingredient, it's belief. They deceive with the negativity. ဒီမှာ message လို့တွေးပါတယ်အကောက်ရတော့ပါပြီဒီနီးလန်းကကျွန်တော်တို့တွေထည့်ထားတဲ့ data တွေလေမပြတ်ပါဘူးဘာ Gmail မထည့်ထားတဲ့သူတွေကတော့ဒီနီးလန်းနဲ့လုပ်လို့အဆင်မပြေပါဘူးအဲတော့ကဘာ Gmail မထည့်ထားတဲ့သူတွေအတွက်ကျွန်တော်နောက်ဗီဒီယိုတစ်ပုဒ်နဲ့လုပ်ပေးပါမယ်ဘယ်လိုပြင်ယူရမလဲဆိုတဲ့နီးလန်းနဲ့အဲ့တော့ဒီဗီဒီယိုကတော့ဒီလောက်ပါပဲမိတ်ဆွေတို့အတွက်တစုံတရာကြိုးရှိတယ်ဆိုရင်ကျွန်တော်ရဲ့ channel ကိုလည်း like and subscribe ပေးခဲ့ပါဦး